ဝတ်ထုကနာတဖိုခလတ်တီသူလက်မြတီညိုင်နေတာဥပဖလားကနာထောက်ကပါရတာသူတာလေးလာမေဝဲပမိဥဘူမှာပကတိညာဝဒနေလောပိဖိုခေါဖိုလဲအဘထွဲတော့ပွာတကလလနေအဝဲမိပဖလားတော့အတတူပါလဲပဖခုနေအဝဲတော့ပွာခိကအဘဆန်နေတတိညာလောတာဥထဲလဲနေမိအရီတို့ကတွေ့နေလောတာလေးတက်ကလိုလဲကပဖလားထဝဲလဲပမေညာဓမီလလတခလလနေလောပွဲခိကအဘဆန်နေတတိညာလောတာဥထဲလဲပကတိညာလောပတာထဲလဲနေအိုရာလောပစုဘူးနေလောတာလေးတက်ကလိုလဲပကတူပေါ်တူပေါ်တော့ဝါနေလက်ခိကဘက်ဆာတတိညာလို့တာမစ်အိုပါနေတာဂိတကလိုလက်အရီတို့လက်ကတူပေါ်တူပေါ်တော့ဘွေးရတာဘီဖူကိုပုတိတဖာနေလက်ခိကဘက်ဆာတတိညာလို့တာမစ်အိုအားအားပါနေလက်ခိနဲ့ကေမေဟပပလာချောဝဲဘက်ဆက်တနာကေတာလက်ထော်လက်ထော်တော့တတိညာလို့တာလက်တူကတော့တူကဘက်ဆာနေအိုထော်ဝဲတာအလော့တိုပါနေလောတာလေးဘူကောပူဘကေတော့ဘူကောပူတူကောနေတတိညာလို့တာမစ်အိုပါနေပထောက်မှုအပူနေတလေထော်လေထော်တို့ပါနေပါတင်ညာခပွဲရနေနော်တလေဘိဖူခဖွာကလနီမိအိုတော့တတူပေါ်တူပေါ်လို့တာမိအိုရတနာပြလို့တူကရတကဖခုမတအမှုနဲ့တလေထော်လေထော်ကိုဝဲတနေနော်ဖိဖူခဖွာဘူးလဲတူကရတကဖခုတပဖလားလို့တာတတူပေါ်တူပေါ်လို့တာမိတို့ပါနေဒီခောအဝဲနေကတိဝဲရချဲတမဲကိုနာကိုတတူမိတမှုတို့နေပါဝဲတာအလော့တို့ပါနေနော်အခုတလေဟိဖူခဖူတတူပါတူတူတဖူပါတဖူနေကပအဝဒတော့တပ်ပဖလားလို့တာတာဂိတကလိုလို့တကရာတကဖခုနေလောအနေမတတူမိတမှုကိုဝဒလည်းဟိဘူးခဘူးနေလောတဘလရခလပတာဘူးဘုဒ္ဓဆုမဟန်နုဝဒလည်းပပတာအဝဒထက်တကနေလောပစတလည်းပို့ရဟိဘူးခဖို့နေပို့ထက်တကကိုတည်ပါပကပအိုတော့ဘီဘူးခဖို့နေလောအနေမပကတော်နိဘဘဝရာဟိခောတမှုတခုလို့တကရာတကဖခုနေလော